าบาคญาตันจายเนี่ยปิดุเสสัยอุทิธนะพระพุทธคญาคอมมูนิตี้เซ็นเตอร์ต่อชูคณะก็เปลี่ยนได้อยู่บาเลยทีนี้มาတော့พระพุทธคญาปัญญาเนี่ยปิดุเสสัยอุทิธนะเนี่ยพระพุทธรูปเนี่ยสาธุรูปเนี่ยอุทิธนะรูปผู้อ่อนสอนให้ด้วยสาธุรูปกาโกอุทิปัญญาไปต่อชูขึ้นไปเสียครับนะเสียมีนี้เลยไม่เสียดีกว่าโอเคฉันก็တော့พระพุทธรูปเนี่ยสาธุรูปยังอุทิธนะเนี่ยอุจุมุเมติขึ้นไปครับအဲ့မှာကုန်းစီလေးပေါ်မှာကုန်းညွှန်မှတ်သားနဲ့ပတ်သက်ပြီးဌာနအနေနဲ့ဘယ်လိုဆောင်ရွက်ထားကြလဲဆိုတာကြီးလဲစသဖြင့်ဟုတ်ကဲ့ကျွန်တော်တို့ဒီဥပဒေမှာပြဋ္ဌာန်းထားတာကတော့အခန်း18ကုန်းညွှန်မှတ်သားဖော်ပြခြင်းဆိုပြီးတော့ပုံမှန် 47 မှာဒါစီးပွားရေးလုပ်ငန်းရှင်ဒီကုန်းညွှန်မှတ်သားဖော်ပြခြင်းနဲ့ဆက်လျက်ကုန်းစီမျိုးစားလိုက်တပတ်ချက်များနဲ့အညီအောက်ပါတို့ကိုတိတာထင်ရှားစွာဖော်ပြရမည်ဆိုပြီးတော့ဒီအချက်ရှိချက်ကိုဖော်ပြထားတာဖြစ်လာကာကြီးကတော့ကုန်းစီရဲ့တစိမှတ်သားဖြစ်ပါတယ်ခါကိုရတဲ့ကုန်းကြီးရဲ့အမျိုးအမည်အရွယ်အစားအရေးအတွက်နဲ့အတတင်ပမာဏထားသူတင်ဆက်မှုအညွန်သုံးဆွဲပုံနီလန်းဖြစ်ပါလေ။ကားငယ်ကတော့ထုံးလုံးတိရဆွဲတက်တန်းကုန်ဆုံးတိရဆွဲထုံးလုံးမှုအမှတ်စဉ်ပါဝင်ပါလေ။ကာဒီကတော့ပြည်တွင်းသို့တင်သွင်းလာသောကုန်းကြီးဖြစ်ပါကတင်သွင်းသူ၏အမည်လိပ်စာနှင့်ထုံးလုံးတိလုပ်ငန်းအမည်နှင့်လိပ်စာ။နံပါတ်5ထုံးလုံးတိနေရာသို့မဟုတ်ပြည်ပမှာကုန်းကြီးများတင်သွင်းပြီးပြန်လည်ထုတ်ပို့သည့်နေရာစလုံးကုန်းစည်းတွင်ပါဝင်သောကုန်ကျန်းပစ္စည်းအမျိုးအမည်များနှင့်ပစ္စည်းများ၏ပါဝင်ပမာဏအချိုးစာပါဝင်မှုပမာဏအချိုးစာစလိုက်ကျန်းမာရေးဆိုင်ရာဘေးဒက်ဆိုးကျိုးသို့မဟုတ်ဓာတ်မတည့်ကြောင်းဖော်ပြချက်နှင့်ကြိုတင်တတိပေးချက်ဇာခွဲရသောသက်ဆိုင်ရာဆိုးရဌာနများကဖော်ပြရန်တတ်မှတ်ထားသောအချက်အလက်များပါဝင်ရမည်ဆိုပြီးတော့ဒီအချက်ရှိချက်ကိုအခန်း18ပုံမှန်လေးချက်တင်မှာဒါအတိအလင်းဖော်ပြထားတာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာအခုတို့ကုန်းစီလေးပေါ်မှာကုန်းညွှတ်မှတ်သားနဲ့ပတ်သက်ပြီးဌာနအနေနဲ့ဆောင်ရွက်ထားရှိမှုတွေကိုရှင်းပြတဲ့ဆရာကိုကျွန်တော်တို့ကြံကြားရင်းနဲ့ပြည်ဆိုင်ရာဦးဌာနနောက်ပတ်ခရိုင်ကဒီလိုသိသိတည်ရှိပါတယ်ဟုတ်ကဲ့ကျွန်တော်လည်းဒါနောက်ပတ်ခရိုင်ကြံကြားရင်းပြည်သူ့စတိုင်ဦးဌာနကိုဒါဦးတည်မှုကိုလည်းအထူးပဲကျေးဇူးတင်ရှိကြောင်းပြောကြားလိုပါတယ်